Vitamin C တွေအားဆိုရင်တော့ fat soluble vitamin ဆိုပထမပိုင်း water soluble vitamin C ကိုဒုတိယပိုင်းအနေနဲ့တင်ပြခဲ့ပါတယ်ဆက်လက်ပြီးတော့ mineral C အကြောင်းကိုကျွန်တော်တင်ပြမှာဖြစ်ပါတယ်အဲ့တော့ခန္ဓာကိုယ် body weight ရဲ့ 3% လောက်ကဒီ mineral C နဲ့ဖွဲ့စည်းထားတာပေါ့နော်သူတို့က essential constituent ပါမဖြစ်မနေကျွန်တော်တို့လိုအပ်ပါတယ်အထူးသဖြင့် soft tissue တွေ fluid တွေ skeleton တွေအတွက်အရေးကြီးပါတယ်So many minerals ပါကျွန်တော်တို့အားလုံးသိတဲ့ calcium phosphate potassium sulfur zinc အခုနောက်ပိုင်းဆို zinc ရဲ့ role ကတအားကိုတက်လာတာပေါ့နော်အဲ့တော့ဒါတွေအားလုံးဒီ minerals portion ထဲမှာပါပါတယ်အဲ့တော့ calcium phosphate magnesium ဆိုရင်တော့ bone and teeth မှာများများစားစားပါဝင်တယ် sodium နဲ့ chloride ဆိုရင်တော့ extracellular fluid and blood component ဒါအတွက်သူတို့အထောက်အကူပြုတယ်Potassium, phosphorus, and magnesium ga intracellular compartment go control လုပ်တဲ့နေရာမှာသူတို့ပါဝင်ပါတယ်. And then sulfur ဆိုရင်တော့ enzymes တွေ protein တွေခန္ဓာကိုယ်ထဲမှာ process လုပ်တဲ့နေရာမှာပါဝင်ပါတယ်. ဆိုတော့ these minerals တွေကလည်းအ ਨੇ ချင်းပဲခန္ဓာကိုယ်ထဲမှာရှိတယ်.အ ਨੇ ချင်းပဲလိုတယ်ဆိုပေမဲ့သူတို့ထမ်းဆောင်နေတဲ့တာဝန်တွေကတော့ကြီးပါတယ်. သူတို့ဒီနည်းနည်းလေးပဲ၊တေးသေးလေးပဲကြီးမားတဲ့ဆွမ်းဆောင်ချက်တွေနဲ့ခန္ဓာကိုယ်ထဲမှာဆွမ်းဆောင်နေရတာဖြစ်ပါတယ်အဲ့တော့ calcium ကိုကြည့်လိုက်လို့ရှိရင်တနေ့တနေ့ဒီလောက်လိုအပ်တယ် soft tissue တွေမာလာဖို့အတွက်အထူးသဖြင့် bone တွေမာလာဖို့အတွက်အရေးကြီးတယ် and then heart action တွေ skeletal muscle contraction စီနော် myocardial contraction excitability of the nerve ဒါတွေပါတယ်လို့ calcium ဒီ blood clotting မှာလည်း role တစ်ခုအနေနဲ့ပါဝင်ပါတယ်။ရှေ့မှာပြောခဲ့တဲ့ vitamin K တွေမကဘူး calcium also has a role in the blood clotting absorption vitamin D ရှိရင်ပိုဆုပ်တယ် protein တွေနဲ့ပြည့်စုံနေရင်ပိုဆုပ်တယ် protein နဲ့နေရင်သိပ်ဆုပ်မှာမဟုတ်ဘူး reduced by phytic acid တို့ oxalic acid တို့ဒါတွေကတော့ကျွန်တော်တို့ဂျုံနဲ့လုပ်တဲ့ chapati လိုမဟုတ်မျိုးနော် and then လက်ဖက်ဒီလိုဟာမျိုးတွေနဲ့တွဲစားမယ်ဆိုရင်တော့ calcium absorption ကျနိုင်ပါတယ်တဲ့အဲ့တော့ source တွေနဲ့တော့ dairy products တွေပေါ့နို့နဲ့နို့ထွက်ပစ္စည်းပေါ့နော်အဲ့တော့ဒီနေရာမှာလဲဟာတာလေးတခုပေါ့နော်ကျွန်တော်ငငယ်ကလှဲတန်းမှာဆရာကြီးဆရာမကြီးများအားလုံးတော့ကတော့ပါတယ်လှဲတန်းမှာလပိတ်ဆိုင်ထိုင်နေတော့ရှေ့ကကားတစ်စီးဖြတ်သွားတယ်အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တင်တယ်ထောက်ချန်လောက်မှာစိတ်ယုံရှိတယ်နို့နဲ့နို့ထွက်ပစ္စည်းဆိုပြီးကားကြီးတွေ့လိုက်တယ်ကြည့်လိုက်တဲ့ခါကျတော့ကားပေါ်မှာယောက်ျားလေးတယောက်မှမပါဘူး main ကလေးတွေကြီးပဲကားမှာရေးထားတာနို့နဲ့နို့ရက်ပစ္စည်းဆိုရေးထားတော့စိတ်ထဲမှာတမျိုးလေးဖြစ်သွားတာပေါ့နော်အဲ့တော့သူဒီလဲ calcium ဒီနို့နဲ့နို့ရက်ပစ္စည်းများများစားစားတွေမှာသူပါဝင်လေးရှိတယ် adult တွေမှာဘယ်လောက်လိုမလဲ pregnancy မှာဘယ်လောက်လိုမလဲ deficient ဖြစ်လို့ရှိရင် rickets တွေဖြစ်နိုင်တယ်ကလေးတွေမှာ adult population မှာ osteomalacia ဖြစ်နိုင်တယ်ဒီလို condition မျိုးတွေရှိပါတယ် and then phosphorus calcium နဲ့အတူတူလက်ချင်းချိတ်ထားပြီးတော့ bone and teeth formation ဒါတွေအတွက်အရေးကြီးတယ်နောက်တစ်ခုphospholipid ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာအလွန်အရေးကြီးတဲ့အစိတ်ပိုင်း phospholipid ဆိုတာရှိတယ်။အဲ့ဒါအတွက်အဲ့ဒီ formation အတွက် phosphorus ကအရေးကြီးတယ်။ထို့နည်းတူစွာပဲ acid base balance ဒါကိုထိန်းပေးတဲ့နေရာမှာ phosphorus လိုအပ်ပါတယ်။ and then carbohydrate fat ဒီကနေ energy တွေထွက်အောင် ATP ဖြစ်အောင်ထုတ်ပေးတဲ့နေရာမှာ phosphorus ဒီအရေးကြီးတဲ့ကဏ္ဍကနေပါဝင်ပါတယ်။ source အနေနဲ့တော့ calcium လိုပဲ meat တို့ egg တို့ဒါတွေကနေရနိုင်တယ်သူ deficient ဖြစ်ခဲ့ရင် teeth decay ပေါ့နော်ကလေးတွေမှာဆိုရင်တော့သွားပူစားနိုင်တယ်လူကြီးတွေမှာဆိုရင်တော့ခုန effect တွေအကုန်ရနိုင်တယ်နောက်တစ်ခုကတော့ iron ပေါ့အားလုံးသိပြီးသားပါ iron ရဲ့ role ကတော့နော်ကျွန်တော်တို့ hemoglobin formation and then constituent of enzymes တော်တော်များများမှာ iron ပါပါတယ် liver bone marrow spleen ဒီလိုဟာတွေမှာများများဆဆပါဝင်ပါတယ် vitamin C နဲ့တွဲပေးလိုက်ရင်ပိုဆုပ်ပါတယ် phytic acid ဒီလိုဟာမျိုးကနေသူ့ကိုတားနိုင်ပါတယ် vitamin C ကို phytic acid နဲ့တွဲစားမယ်ဆိုရင်ရော့သွားနိုင်တယ်နော် and then ခုနလက်ဖက် products တွေပေါ့ and then ကျွန်တော်တို့ PPI တွေအများဆုံးတောက်ကြတယ်သုံးကြတယ် daily life မှာ PPI တွေတောက်ခြင်းအားဖြင့် gastric acid secretion ကျသွားတယ်အဲ့လိုလူတွေမှာ iron absorption ကျပြီးတော့ iron deficiency ရနိုင်တယ်ဆိုတဲ့ points လေးတခုကိုဒီနေရာမှာ highlight လုပ်ချင်ပါတယ်သူရဲ့ source တွေ requirements တွေ deficiency ဖြစ်လို့ရှိရင် IDA ရနိုင်တယ်ဆိုတာလေးတင်ပြပါတယ် and then iodine
formation of thyroxine တွေ့ကျွန်တော်တို့အလွန်အရေးကြီးပါတယ် vegetables တွေ seafood တွေဒီလို turnip ဆိုတာတော့ကျွန်တော်ရှာကြည့်လိုက်တော့သူက egg လေးနဲ့အောက်မှာ root လေးနဲ့တွဲပြီးဖြစ်တဲ့ဥအမျိုးအစားပေါ့နော်သူတို့တိုင်းပြည်တွေမှာအလွန်စားကြတယ်ပြောပါတယ် temperate zone တွေမှာပေါ်ပါတယ် and then hard waters ဒီလိုဟာတွေမှာ iodine ကျွဲဝပါတယ် deficiency ဖြစ်လို့ရှိရင်တော့ iodine deficiency ဖြစ်လို့ရှိရင် hypothyroid ကလေးဘွားမှာ creatinism ဒီလိုဟာတွေဖြစ်လာနိုင်တယ် fluoride ကျွန်တော်တို့သွားတိုက်ဆေးတွေမှာအများဆုံးပြောကြတာပေါ့နော် teeth and skeleton မှာတွေ့ရတယ် water တို့ tea တို့ seafood တို့တွေမှာပါပါတယ်dental caries တွေမဖြစ်အောင်သူကကာကွယ်နိုင်တယ်ဒါကြောင့်မလို့သွားလိုက်ဆေးကြော်ညာတိုင်း fluoride ပါဝင်တော့ fluoride ပါဝင်တော့ဆိုတာကျွန်တော်တို့တစ်ချိန်လုံးကြားနေရတာပေါ့နော်တိတ်များများဆားဆားပါရင်တော့သွားတွေမှာ discoloration ရသွားနိုင်ပါတယ်နော်တိတ် proportion တိတ်များလို့လည်းမကောင်းတဲ့နေရာမှာပါပါတယ် sodium အနေနဲ့တော့ကျွန်တော်ရှေ့မှာတင်ပြခဲ့သလို extracellular fluid component ကိုသူထိန်းပေးတယ်အဲ့ဒီintestine any fluid compartment ကြီးညိနေအောင်သူကလုပ်ပြီးတဲ့နေရာမှာပါပါတယ် salt egg meat ဒီနေရာမှာပါတယ်အလွန်အကျွံစားသုံးရင်သွေးတိုးနိုင်တယ် deficiency ဖြစ်လို့ရှိရင်တော့ fatigue muscle weakness များသောအားဖြင့်ကျွန်တော်တို့သွေးတိုးတဲ့လူနာတွေကျွန်တော်တို့အလွယ်တကူပြောလို့ရှိရဲစားမစားပါနဲ့စားလျှော့စားပါအိမ်ကလည်းတသွေးမတေးဆရာပေါ်မှာတဲ့အတိုင်းစားတစ်စက်မှမထည့်ဘဲနဲ့ကျွေးပါတယ်အဲ့ဒီအခါမှာလူနာကကုတ် clinic ကိုပြန်လာတယ် fatigue တွေရတယ်ညောင်းနေတယ်နှုံးနေတယ်မေးလိုက်တဲ့အခါကျတော့မှစားလုံးလုံးထည့်မကြွေးတာနှစ်လတိတိရှိပြီဆရာကြီးเนาะအဲ့တော့မစ္စမာပရိပရာပဲကောင်းပါတယ်เนาะအလွန်အကျွံစားရင်သွေးတိုးနိုင်တယ်လို့ညော့နေနေလို့ရှိရင်လည်း fatigue တို့ muscle cramps တို့ရနိုင်ပါတယ် potassium intracellular အတွက်သူကအရေးကြီးပါတယ် fruit တွေ vegetables တွေ coffee လို့ဟာမျိုးကနေရနိုင်တယ် and then kidney ကနေတော့ကောင်းဖို့တော့လိုအပ်ပါတယ် potassium ကိုအဓိက handle လုပ်တာkidney ရနေ handle လုပ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ CKD patient တွေမှာ hyperkalemia ဖြစ်ပြီး cardiac arrest ရနိုင်တဲ့အထိဖြစ်နိုင်ပါတယ်တိတ်များရင် cardiac arrest deficiency ဖြစ်လို့ရှိရင်တော်တော်များများ heart surgeon ဘဝမှာလည်းကြုံမှုပါလိမ့်မယ် periodic paralysis hypokalemic periodic paralysis လူကခြေရောလက်ရောမလှုပ်ဘဲနဲ့ရောက်လာတယ် ECG လေးကြည့်လိုက်တယ် electrolytes urgent လို့ပို့တော့ခဲရင်တဲ့အခါကျတော့ ECG မှာ features consistent with the hypokalemia ဒါတွေ့ခဲ့တယ်ဆိုရင်laboratory အဖြေကိုမဆောင်မဲနဲ့ကျွန်တော်တို့ potassium infusion လေးသာပေးလိုက်လို့ရှိရင်လူနာကတိတ်မကြခင် within 2 to 3 hours လောက်မှာကိုအကောင်းပကတိပြန်ဖြစ်ပါတယ်။ heart surgeon ဘဝ AS ဘဝမှာအလွန်ကျေနပ်စရာကောင်းတယ်အလွန်ကြည်နူးစရာကောင်းတဲ့အနေထားပါလူနာတွေကအာဆရာနဲ့တွေ့တာတကြားနဲ့တွေ့တယ်လို့ပဲဆရာရင်နော်ဆရာဆေးလေးတစ်လုံးသွင်းပေးလိုက်တာချက်ချင်းငုတ်တုတ်ကြီးထိုင်ပြီးတော့အခုစကားတွေပြောနိုင်လာတော့ကပက်လက်ကြီးခွေးချေးကြီးနဲ့ထန်းစင်ကြီးနဲ့ထန်းလာတာเนาะဆိုတော့တိတ်နေလို့ရှင့်ရင် muscle paralysis ရနိုင်ပါတယ် potassium က other minerals ရောဘာတွေရှိသလဲ chlorine magnesium copper zinc cobalt အဲ့ဒီတွေအမှ zinc လေးအကြောင်းတော့နည်းနည်းလေး highlight လုပ်ချင်ပါတယ်เนาะသူက growth failure ရနိုင်တယ် wound healing မကောင်းဘူး malabsorption ရတတ်တယ်နောက်တစ်ခုကတော့ zinc ကအခုနောက်ပိုင်းimmunity နဲ့ပတ်သက်ပြီးတော့အများကြီးပြောလာကြပါပြီအထူးသဖြင့် especially in pediatric population pediatric diarrhea တွေမှာ zinc supplementations ပေးလိုက်ရင်ကောင်းတယ်ဆိုတဲ့ issues တွေအများကြီးရှိတဲ့အတွက် zinc ဒီ immunity ရဲ့ role မှာတော်တော်ကြီးတက်လာတာကိုကျွန်တော်တို့တွေ့ရပါတယ်เนาะနောက်ပိုင်းမှာလည်းကျွန်တော်ဒီအကြောင်းလေးကိုဆက်လက်ပြီးဆွေးနွေးမှာဖြစ်ပါတယ်ကျန်တဲ့ minerals တွေလည်းသူနဲ့အတူတကွเนาะသူ့ရဲ့လုပ်ငန်းဆောင်တာများအားလုံးကိုလှုပ်ဆောင်ပေးပါတယ်Zifam, caring for well-being.